ယနေ့အထိအဆက်မပြတ်အသက်ရှူနေပြီးရှင်သန်ခွင့်ပေးထားတဲ့မိမိရဲ့ခန္ဓာကိုယ်ကြီးကိုအရင်ဆုံးကျေးဇူးတင်ပါတယ်မိမိကိုစဉ်းစားတွေးခေါ်နိုင်စွမ်းပေးထားတဲ့ဉာဏ်ရည်အုံနောက်နဲ့ထောက်ပတဲ့စံတွေအတွက်ကျေးဇူးတင်ပါတယ်လှပတဲ့လောကကြီးကိုမြင်နေရတဲ့မျက်လုံးအနံ့ခံနိုင်တဲ့နှာခေါင်းနဲ့အသံတွေကိုကြားနေရတဲ့နားစီလေးတွေကိုလည်းကျေးဇူးတင်ပါတယ်စကားပြောဆိုနားပြီးအရသာခံနိုင်တဲ့နှက်ခမ်းရှာနဲ့သွားလေးတွေအပါအဝင်ပြည့်စုံနေတဲ့မိမိရဲ့မျက်နှာစိတ်ပိုင်းလေးတွေအတွက်ကျေးဇူးတင်ပါတယ်သူတစ်ပါးနဲ့ဆက်သွယ်ပေးနိုင်တဲ့မိမိရဲ့အတန်အိုးနဲ့လေကြောင်းဖန်တီးမှုတွေလုပ်ပေးနေတဲ့လက်မောင်းလက်ဖွားနဲ့လက်ချောင်းလေးတွေကိုလည်းကျေးဇူးတင်ပါတယ်မိမိရဲ့ခန္ဓာကိုယ်ကိုဖုံးအုပ်ကာကွယ်ပေးထားတဲ့အရေးပြားနဲ့ကြက်သားတွေခိုင်ခန့်တဲ့ဘိုးရဲကြီးတစ်ခုလုံးကိုလည်းကျေးဇူးတင်ပါတယ်တစ်စက္ကန့်မျှမနာပဲမိမိအတွက်ခုန်ပေးနေတဲ့နှလုံးသားနဲ့တန့်စင်တဲ့လေကိုရှူသွင်းပေးနေတဲ့အဆုပ်လေးတွေကိုလည်းလိုက်လဲကျေးဇူးတင်ပါတယ်မျက်စိနဲ့မမြင်ရပေမဲ့မိမိကိုကျန်းမာအောင်အလုပ်လုပ်ပေးနေတဲ့ကလေးစားအားလုံးအစာအိမ်နဲ့ဦးလန်းချောင်းစနစ်တွေကိုကျေးဇူးတင်ပါတယ်မိမိကိုကာကွယ်ပေးထားတဲ့ DNA တွေဆဲတွေနဲ့အံ့ဩဖို့ကောင်းတဲ့ခုခံအားစနစ်ကြီးအတွက်လည်းကျေးဇူးတင်ပါတယ်မိမိလိုရာသွားနိုင်အောင်ပံ့ပိုးပေးတဲ့ခါတင်မားနဲ့ပေါင်ကြွက်သားတွေကိုလေးချိန်ကိုထိန်းထားပေးတဲ့ဒူးနဲ့အယိုးစစ်တွေကိုလည်းကျေးဇူးတင်ပါတယ်သွားချင်တဲ့နေရာကိုအရောက်ပို့ပေးနေတဲ့မိမိရဲ့ခြေပွားနဲ့ခြေချောင်းလေးတွေကိုလည်းအထူးပဲကျေးဇူးတင်ပါတယ်တစ်ခုလုံးအနေနဲ့ပြည့်စုံနေတဲ့ဒီခန္ဓာကိုယ်ကြီးနဲ့အတူကြည်လင်အေးချမ်းနေတဲ့မိမိရဲ့ကိုယ်စိတ်နှလုံးသုံးပါးလုံးကိုကျေးဇူးတင်ပါတယ်မင်္ဂလာရှိတဲ့ဤခန္ဓာကိုယ်နဲ့စိတ်ကိုလက်ခံရရှိထားတဲ့အတွက်အတိုင်းအထက်အလွန်ကျေးဇူးတင်ပါတယ်ယနေ့အထိအဆက်မပြတ်အသက်ရှူနေပြီးရှင်သန်ခွင့်ပေးထားတဲ့မိမိရဲ့ခန္ဓာကိုယ်ကြီးကိုအရင်ဆုံးကျေးဇူးတင်ပါတယ်မိမိကိုစဉ်းစားတွေးခေါ်နိုင်စွမ်းပေးထားတဲ့ဉာဏ်ရည်အုံနောက်နဲ့ထောက်ပတဲ့စံတွေအတွက်ကျေးဇူးတင်ပါတယ်လှပတဲ့လောကကြီးကိုမြင်နေရတဲ့မျက်လုံးအနံ့ခံနိုင်တဲ့နှာခေါင်းနဲ့အသံတွေကိုကြားနေရတဲ့နားစီလေးတွေကိုလည်းကျေးဇူးတင်ပါတယ်စကားပြောဆိုနားပြီးအရသာခံနိုင်တဲ့နှက်ခမ်းရှာနဲ့သွားလေးတွေအပါအဝင်ပြည့်စုံနေတဲ့မိမိရဲ့မျက်နှာစိတ်ပိုင်းလေးတွေအတွက်ကျေးဇူးတင်ပါတယ်သူတစ်ပါးနဲ့ဆက်သွယ်ပေးနိုင်တဲ့မိမိရဲ့အတန်အိုးနဲ့လေကြောင်းဖန်တီးမှုတွေလုပ်ပေးနေတဲ့လက်မောင်းလက်ဖွားနဲ့လက်ချောင်းလေးတွေကိုလည်းကျေးဇူးတင်ပါတယ်မိမိရဲ့ခန္ဓာကိုယ်ကိုဖုံးအုပ်ကာကွယ်ပေးထားတဲ့အရေးပြားနဲ့ကြက်သားတွေခိုင်ခန့်တဲ့ဘိုးရဲကြီးတစ်ခုလုံးကိုလည်းကျေးဇူးတင်ပါတယ်တစ်စက္ကန့်မျှမနာပဲမိမိအတွက်ခုန်ပေးနေတဲ့နှလုံးသားနဲ့တန့်စင်တဲ့လေကိုရှူသွင်းပေးနေတဲ့အဆုပ်လေးတွေကိုလည်းလိုက်လဲကျေးဇူးတင်ပါတယ်မျက်စိနဲ့မမြင်ရပေမဲ့မိမိကိုကျန်းမာအောင်အလုပ်လုပ်ပေးနေတဲ့ကလေးစားအားလုံးအစာအိမ်နဲ့ဦးလန်းချောင်းစနစ်တွေကိုကျေးဇူးတင်ပါတယ်မိမိကိုကာကွယ်ပေးထားတဲ့ DNA တွေဆဲတွေနဲ့အံ့ဩဖို့ကောင်းတဲ့ခုခံအားစနစ်ကြီးအတွက်လည်းကျေးဇူးတင်ပါတယ်မိမိလိုရာသွားနိုင်အောင်ပံ့ပိုးပေးတဲ့ခါတင်မားနဲ့ပေါင်ကြွက်သားတွေကိုလေးချိန်ကိုထိန်းထားပေးတဲ့ဒူးနဲ့အယိုးစစ်တွေကိုလည်းကျေးဇူးတင်ပါတယ်သွားချင်တဲ့နေရာကိုအရောက်ပို့ပေးနေတဲ့မိမိရဲ့ခြေပွားနဲ့ခြေချောင်းလေးတွေကိုလည်းအထူးပဲကျေးဇူးတင်ပါတယ်တစ်ခုလုံးအနေနဲ့ပြည့်စုံနေတဲ့ဒီခန္ဓာကိုယ်ကြီးနဲ့အတူကြည်လင်အေးချမ်းနေတဲ့မိမိရဲ့ကိုယ်စိတ်နှလုံးသုံးပါးလုံးကိုကျေးဇူးတင်ပါတယ်
မင်္ဂလာရှိတဲ့ဤခန္ဓာကိုယ်နဲ့စိတ်ကိုလက်ခံရရှိထားတဲ့အတွက်အတိုင်းအထက်အလုံးကျေးဇူးတင်ပါတယ်ယနေ့အထိအဆက်မပြတ်အသက်ရှူနေပြီးရှင်သန်ခွင့်ပေးထားတဲ့မိမိရဲ့ခန္ဓာကိုယ်ကြီးကိုအရင်ဆုံးကျေးဇူးတင်ပါတယ်မိမိကိုစဉ်းစားတွေးခေါ်နိုင်စွာပေးထားတဲ့ဉာဏ်ရည်အုံနောက်နဲ့ထောက်ပတဲ့စံတွေအတွက်ကျေးဇူးတင်ပါတယ်လှပတဲ့လောကကြီးကိုမြင်နေရတဲ့မျက်လုံးအနံ့ခံနိုင်တဲ့နှာခေါင်းနဲ့အသံတွေကိုကြားနေရတဲ့နားစီလေးတွေကိုလည်းကျေးဇူးတင်ပါတယ်စကားပြောဆိုနားပြီးအရသာခံနိုင်တဲ့နှက်ခမ်းရှာနဲ့သွားလေးတွေအပါအဝင်ပြည့်စုံနေတဲ့မိမိရဲ့မျက်နှာစိတ်ပိုင်းလေးတွေအတွက်ကျေးဇူးတင်ပါတယ်သူတစ်ပါးနဲ့ဆက်သွယ်ပေးနိုင်တဲ့မိမိရဲ့အတန်အိုးနဲ့လဲချောင်းဖန်တီးမှုတွေလုပ်ပေးနေတဲ့လက်မောင်းလက်ဖွားနဲ့လက်ချောင်းလေးတွေကိုလည်းကျေးဇူးတင်ပါတယ်မိမိရဲ့ခန္ဓာကိုယ်ကိုအုပ်အုပ်ကာကွယ်ပေးထားတဲ့အရေးပြားနဲ့ကြွသားတွေခိုင်ခန့်တဲ့ကိုယ်ရည်ကြီးတစ်ခုလုံးကိုလည်းကျေးဇူးတင်ပါတယ်တစ်စက္ကန့်မြမနာပဲမိမိအတွက်ခုန်ပေးနေတဲ့နှလုံးသားနဲ့တန့်စင်တဲ့လေကိုရှူသွင်းပေးနေတဲ့အဆုပ်လေးတွေကိုလည်းလိုက်လဲကျေးဇူးတင်ပါတယ်မျက်စိနဲ့မမြင်ရပေမဲ့မိမိကိုကျန်းမာအောင်အလုပ်လုပ်ပေးနေတဲ့ကလေးစားအားလုံးအစာအိမ်နဲ့ဦးလန်းချောင်းစနစ်တွေကိုကျေးဇူးတင်ပါတယ်မိမိကိုကာကွယ်ပေးထားတဲ့ DNA တွေဆဲတွေနဲ့အံ့ဩဖို့ကောင်းတဲ့ခုခံအားစနစ်ကြီးအတွက်လည်းကျေးဇူးတင်ပါတယ်မိမိလိုရာသွားနိုင်အောင်ပံ့ပိုးပေးတဲ့ခါတင်မနဲ့ပေါင်ကြွက်သားတွေကိုလေးချိန်ကိုထိန်းထားပေးတဲ့ဒူးနဲ့အယိုးစစ်တွေကိုလည်းကျေးဇူးတင်ပါတယ်သွားချင်တဲ့နေရာကိုအရောက်ပို့ပေးနေတဲ့မိမိရဲ့ခြေပွားနဲ့ခြေချောင်းလေးတွေကိုလည်းအထူးပဲကျေးဇူးတင်ပါတယ်တစ်ခုလုံးအနေနဲ့ပြည့်စုံနေတဲ့ဒီခန္ဓာကိုယ်ကြီးနဲ့အတူကြည်လင်အေးချမ်းနေတဲ့မိမိရဲ့ကိုယ်စိတ်နှလုံးသုံးပါးလုံးကိုကျေးဇူးတင်ပါတယ်မင်္ဂလာရှိတဲ့ဤခန္ဓာကိုယ်နဲ့စိတ်ကိုလက်ခံရရှိထားတဲ့အတွက်အတိုင်းအထက်အလုံးကျေးဇူးတင်ပါတယ်ယနေ့အထိအဆက်မပြတ်အသက်ရှူနေပြီးရှင်သန်ခွင့်ပေးထားတဲ့မိမိရဲ့ခန္ဓာကိုယ်ကြီးကိုအရင်ဆုံးကျေးဇူးတင်ပါတယ်မိမိကိုစဉ်းစားတွေးခေါ်နိုင်စွာပေးထားတဲ့ဉာဏ်ရည်အုံနောက်နဲ့ထောက်ပတဲ့စံတွေအတွက်ကျေးဇူးတင်ပါတယ်လှပတဲ့လောကကြီးကိုမြင်နေရတဲ့မျက်လုံးအနံ့ခံနိုင်တဲ့နှာခေါင်းနဲ့အသံတွေကိုကြားနေရတဲ့နားစီလေးတွေကိုလည်းကျေးဇူးတင်ပါတယ်စကားပြောဆိုနားပြီးအရသာခံနိုင်တဲ့နှက်ခမ်းရှာနဲ့သွားလေးတွေအပါအဝင်ပြည့်စုံနေတဲ့မိမိရဲ့မျက်နှာစိတ်ပိုင်းလေးတွေအတွက်ကျေးဇူးတင်ပါတယ်သူတစ်ပါးနဲ့ဆက်သွယ်ပေးနိုင်တဲ့မိမိရဲ့အတန်အိုးနဲ့လဲချောင်းဖန်တီးမှုတွေလုပ်ပေးနေတဲ့လက်မောင်းလက်ဖွားနဲ့လက်ချောင်းလေးတွေကိုလည်းကျေးဇူးတင်ပါတယ်မိမိရဲ့ခန္ဓာကိုယ်ကိုအုပ်အုပ်ကာကွယ်ပေးထားတဲ့အရေးပြားနဲ့ကြွသားတွေခိုင်ခန့်တဲ့ကိုယ်ရည်ကြီးတစ်ခုလုံးကိုလည်းကျေးဇူးတင်ပါတယ်တစ်စက္ကန့်မြမနာပဲမိမိအတွက်ခုန်ပေးနေတဲ့နှလုံးသားနဲ့တန့်စင်တဲ့လေကိုရှူသွင်းပေးနေတဲ့အဆုပ်လေးတွေကိုလည်းလိုက်လဲကျေးဇူးတင်ပါတယ်မျက်စိနဲ့မမြင်ရပေမဲ့မိမိကိုကျန်းမာအောင်အလုပ်လုပ်ပေးနေတဲ့ကလေးစားအားလုံးအစာအိမ်နဲ့ဦးလန်းချောင်းစနစ်တွေကိုကျေးဇူးတင်ပါတယ်မိမိကိုကာကွယ်ပေးထားတဲ့ DNA တွေဆဲတွေနဲ့အံ့ဩဖို့ကောင်းတဲ့ခုခံအားစနစ်ကြီးအတွက်လည်းကျေးဇူးတင်ပါတယ်မိမိလိုရာသွားနိုင်အောင်ပံ့ပိုးပေးတဲ့ခါတင်မနဲ့ပေါင်ကြွက်သားတွေကိုလေးချိန်ကိုထိန်းထားပေးတဲ့ဒူးနဲ့အယိုးစစ်တွေကိုလည်းကျေးဇူးတင်ပါတယ်သွားချင်တဲ့နေရာကိုအရောက်ပို့ပေးနေတဲ့မိမိရဲ့ခြေပွားနဲ့ခြေချောင်းလေးတွေကိုလည်းအထူးပဲကျေးဇူးတင်ပါတယ်တစ်
ခုလုံးအနေနဲ့ပြည့်စုံနေတဲ့ဒီခန္ဓာကိုယ်ကြီးနဲ့အတူကြည်လင်အေးချမ်းနေတဲ့မိမိရဲ့ကိုယ်စိတ်နှလုံးသုံးပါးလုံးကိုယေရှုတင်ပါတယ်မင်္ဂလာရှိတဲ့ဤခန္ဓာကိုယ်နဲ့စိတ်ကိုလက်ခံရရှိထားတဲ့အတွက်အတိုင်းအထက်အလွန်ယေရှုတင်ပါတယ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 ်